Travis Scott ရဲ့ German Jet ဓာတ်မိုခါလူပြောများနေလောက်တကယ်ကိုကောင်းတဲ့ sneaker တရန်ဖြစ်ရလား sneaker head တွေအနေနဲ့ရောဒီကောင်ကို collab လုပ်ထားသင့်ရလား colorway ပိုင်း design ပိုင်းနဲ့ styling ပိုင်းတွေမှာရောဘယ်လိုမျိုးရှိမလဲ market price မှာရောဘယ်လောက်ထိရှိနေပြီလဲဆိုတာကိုပြောပြပေးသွားမှာဖြစ်လို့ဒီ video လေးကိုအဆုံးထိကြည့်ပေးကြပါဦးအရင်ဆုံး unboxing လုပ်လိုက်မယ်ဆိုရင်ဒီ tote bag လိုမျိုးအိတ်ကိုမြင်ရမှာပါကောင်းအောင်ဆိုရင်တိုင်းလေးအနေနဲ့ပါလွယ်ပြီးတော့သုံးလို့အဆင်ပြေပါကာလာဝေးပိုင်းကိုကြည့်မယ်ဆိုရင်မိုခါနဲ့ black တို့ကိုအချိုးကြကြပေါင်းဆက်ထားပြီးတော့အဝေးကနေကြည့်လိုက်တာနဲ့ကို Travis Scott ရဲ့ signature မှန်တန်းသိမှာပါ material ဘိုင်းမှာဆိုရင်တော့မိုခါရောင်နေအကုန်လုံးလေသာရည်နဲ့ပြုလုပ်ထားပြီးတော့ဒီအမဲနေရာအကုန်လုံးကိုတော့ tote bag ရဲ့အသား canvas သားနဲ့လုပ်ထားတာကိုမြင်ရမှာပါဖက်နဲ့ twin ဆိုကတော့မြင်ရတဲ့အတိုင်းသေးပြားထူမလို့စီးလိုက်တာနဲ့တော်ပြီးနေမှာပါ design ဘိုင်းမှာဆိုရင်တော့ Travis Scott ရဲ့ signature ဖြစ်တဲ့ swoosh logo ပြောင်းပြန်ကိုNika ရဲ့အပြင်ဘက်ပိုင်းမှာမြင်ရမှာဖြစ်ပါတယ်ဒီကောင်ရဲ့ထူးခြားချက်ကတော့ swoosh logo ကအပြင်ဘက်နဲ့အတွင်းဘက်နဲ့မတူပါဘူးပြင်မှာနည်းနည်းကြီးပြီးအတွင်းမှာသေးပါပါတယ်နောက်ထပ်တစ်ခုအနေနဲ့ဖက်ရဲ့နောက်ထိပ်မှာ German Jack ရဲ့ logo ထည့်ထားပြီးတော့ဖက်ရဲ့ဒီအောက်ဆိုးမှာဆိုရင်တော့ Jack ဆိုတဲ့ graphic စာကြီးကိုရေးထားမြင်ရပါပါဒီ graphic Jack စာကြီးကတော့သူရေးထားတဲ့စာအတိုင်းဆိုရင်စီးရများလားမြပျောက်သွားမယ်လို့ရေးထားပါတယ်။မဟုတ်ကတော့စီးကြည့်ရင်တော့သိပါပါ။လေအောင်တိတ်မှာဆိုရင်လည်း Jordan logo အသေးလေးကိုမြင်ရမှာဖြစ်ပါတယ်။ချားတွန်းနေအောင်ဘာအဓိပ္ပာယ်မှန်းတော့ဒီချောင်းမသိပါဘူး။တန်းလေးပိုင်းမှာဆိုရင်တော့ဒီကောင်ရဲ့ colorway ကိုမိုင်းလေးဖြစ်တာမလို့color မိုင်းတွေဖြစ်တဲ့အမဲတို့အညိုတို့စိမ့်ပုတ်တို့နီပုတ်တို့အဲ့လိုမျိုးအမိုင်း color တွေနဲ့တွဲဖက်ပြီးတော့ဝတ်တင်ပါတယ်။ pants အနေနဲ့ဆိုရင်လည်း short pants, jean pants တွေအပြင် baggy နေနဲ့ပါတွဲဖက်ပြီးတော့ဝတ်လို့ကောင်းပါတယ်ဒီကောင်ရဲ့ colorway ဖြစ်တဲ့အမဲနဲ့အညိုနဲ့တွဲပြီးတော့ဝတ်မယ်ဆိုရင်တော့လုံးဝ like ဖက်လို့ဖြစ်မှာပါမဝတ်တင်တာကတော့ရောင်တောက်ကြီးနေပါလုံးဝကို like ဖက်မှာမဟုတ်ပါဒီကောင်မှာကျွန်တော်မကြိုက်ဆုံးချက်ကတော့ဒီထိတ်မှာပါတဲ့ကက်ခွာကြီးပါတော့ငငယ်ကစီးခဲ့တဲ့ Gwendo ဖနက်အထိုင်နဲ့တို့တူပါတယ်အားကြောင့်မို့လဲကျွန်တော်မကြိုက်တာပါဒီကက်ခွာကြီးကြောင့်ပို့ပြီးတော့မိုက်တယ်လို့ထင်သွားတယ်လို့လည်းရှိနိုင်ပါတယ် bro လည်းဘယ်လိုထင်လဲဆိုတော့ချက် comment မှာဆွေးနွေးပေးသွားပါဦး market price ရဆိုရင်လည်း10သိန်းကနေ18သိန်းဝန်းကျင်အထိကိုပေါက်ပါတယ်ဒါဆို sneaker hat တွေအနေနဲ့ရောဒီ sneaker ကို collab လုပ်သင့်ရင်လားဆိုရင်ကျွန်တော်အမြင်ရတော့ collab လုပ်ထားတင်ပါတယ်ဘာလို့ဆိုတော့ Travis Scott ရဲ့ signature color ဖြစ်တဲ့အပြင်Nika hat မှန်ရင်တော့ Travis Scott တရန် collab လုပ်ထားတင်ပါတယ်။ဟိုအောင်အနေနဲ့ styling မှန်အောင် design မှန်အောင်တော်တော်လေးကိုမိုက်တာကြောင့်မလို့ sneaker hat တွေအနေနဲ့ collab လုပ်ထားတဲ့တရန်လို့ထင်ပြီးတော့ဒီနှစ်အတွင်းမှာတော်တော်လေးကို hype လာမယ် sneaker ဖြစ်မယ်လို့ကျွန်တော်ထင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်